မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကနေကြိုဆိုပါရစေ VOA မြန်မာ TV သတင်းတော်အပါအဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကိုအေရှားဆက်သတင်းဂျိုရူကနေနေ့စဉ်24နာရီပတ်လုံထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့အစီအစဉ်သစ်မပြောင်းခင်အထီကိုအချိန်ချင်းဖတ်မှန်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ဒါနဲ့ကိုကြော်ကြော်သေးရေဒီတစ်ပတ်တင်ဆက်ပေးဖို့ရှိတဲ့အစီအစဉ်တွေကဘာတွေလဲဆိုတာမိတ်ဆက်ပေးလိုက်ရအောင်ရှင်။ကောင်းပါပြီမစမြတ်မို့ရေဒီအမေရိကန်ပြည်တော်စုမှာတော့အစိုးရအသုံးစိတ်ချပေးဖို့အတွက်လွှတ်တော်ညက်ကြားမှာသဘောတူညီချက်မရနိုင်ခဲ့ကြတာကြောင့်ဒီဗန္ဒာနည်းအသစ်စတဲ့2014အောက်တိုဘာလ1ရက်နေ့ကစပြီးမရှိမဖြစ်အစိုးရလုပ်ငန်းတွေကလွဲလို့ကျန်တဲ့လုပ်ငန်းအတော်များများကိုရပ်ဆိုင်းထားရပါတယ်။ This whole thing is about one thing. The Republican obsession with dismantling the Affordable Care Act and denying affordable health insurance to millions of Americans.အခုလိုမျိုးအမေရိကန်မှာဖြစ်နေတဲ့ပြဿနာတွေကြောင့်ပဲအာရှနိုင်ငံတွေစီသွားမဲ့ခီးစဉ်ကိုသမ္မတဥဘာမာကဖျက်လိုက်ပါတယ်။ရိုမန်ကက်သလစ်အသင်းတော်ကိုပြုပြင်ပြောင်းလဲရေးလုပ်ဖို့အတွက်ပိုယိုဟန်မင်းကြီးဖရန်စစ်ဦးဆောင်ပြီးတော့ဆွေးနွေးခဲ့ကြပါတယ်။မြန်မာနိုင်ငံမှာတော့ရခိုင်ပြည်နယ်ဘက်မှာအကြမ်းဖက်ပဋိပက္ခတွေတကြောပြန်ဖြစ်နေလို့တေဆုံးရသူ6ယောက်ထဲမှနေရှိသွားပါပြီ။လက်ရှိမြန်မာနိုင်ငံမှာလုပ်နေတဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေပေါ်မလိုလားလို့ဖျက်လို့ဖျက်စီးကြံစီဆောင်ရွက်သူတွေရှိနေတယ်လို့နိုင်ငံခြားရေးဝန်ကြီးဦးနာမောင်လင်ကကုလသမဂ္ဂဖြည့်ဖြည့်ညီလာခံမှာပြောခဲ့ပါတယ်။ဒီလိုမျိုးတပတ်အတွင်းထူးခြားတဲ့နိုင်ငံတကာနဲ့မြန်မာသတင်းကောက်လုပ်ချက်တွေကိုတင်ဆက်ပေးဖို့စီစဉ်ထားပါတယ်ခင်ဗျာအသင်းဖွဲ့များမှတ်ပုံတင်ခြင်းဆိုင်ရာဥပဒေကြမ်းပြင်ဆင်ရမှာဒီလွှတ်တော်ရဲ့ပူးပေါင်းဆောင်ရွက်မှုကိုအားရတယ်လို့ Triangle Women Support Group ကိုပူးတွဲတည်ထောင်ခဲ့တဲ့မခင်လေးကပြောလိုက်ပါတယ်လွှတ်တော်ရဲ့ကော်မတီရဲ့ပူးပေါင်းဆောင်ရွက်မှုပေါ့အဲလွှတ်တော်အမတ်တွေရဲ့ပူးပေါင်းဆောင်ရွက်မှုကအရင်အားရတယ်ဒါကကျမတို့ရဲ့ရှေ့အလားလာအတွက်ကောင်းတဲ့ပူးပေါင်းဆောင်ရွက်မှုတွေဥပဒေမူကြမ်းမှာဆက်ပြီးတော့ဒီတွန်းအားပေးစရာပြင်ဆင်စရာတွေရှိပေမဲ့လည်းပြင်ဆင်ဖို့အကြံပေးနိုင်တဲ့အခွင့်အလမ်းတွေရှိနေသေးတယ်လို့နိုင်ငံရေးမှာရပ်ဖက်လူမှုအဖွဲ့အစည်းတွေပါဝင်နိုင်မှုပို့ပြီးတော့ရှိလာဖို့စူးစမ်းနေတဲ့မခင်လေးကပြောပါတယ်အသင်းဖွဲ့ဆိုင်ရာဥပဒေမူကြမ်းပထမပေါ်ထွက်လာခဲ့တော့မြန်မာရပ်ဖက်လူမှုအဖွဲ့အစည်းတော်တော်များများကဆန့်ကျင်ခဲ့ကြပါတယ်။ဒါကြောင့်ပဲအာဏာပိုင်တွေကလွှတ်တော်ရေးရာကော်မတီတွေနဲ့ရပ်ဖက်လူမှုအဖွဲ့အစည်းတွေကြားမှဒီမူကြမ်းပြင်ဆင်ရေးအတွက်ညှိနှိုင်းဆောင်ရွက်မှုတွေလုပ်ခဲ့ကြပါတယ်။ဒီလိုမျိုးတိုးတက်လာမှုတွေရှိတဲ့အပေါ်မှာဒစိတ်တေသာပါဝင်ခဲ့တဲ့မခင်လေးနဲ့ VOA တီးသက်မေးမြန်းခန်းမှအကျယ်တဝင်းသိရမှာဖြစ်ပါတယ်ရှင်။သတင်းပတ်စင်တိုင်းတင်ဆက်ပေးနေတဲ့တက်တန်ရောင်သတင်းတော်မှာတော့မြန်မာနိုင်ငံမှာနှစ်ပေါင်း90ကျော်အတွင်းပထမဆုံးအကြိမ်ပြန်ပြီးတော့ကျင်းပတဲ့ Miss Universe မြန်မာ2013တရဖူကိုဘယ်သူဆောင်းသွားပါဒလဲဒီပွဲနဲ့ပတ်သက်ပြီးတော့နာမည်ကြီးတွေကရောဘာတွေများပြောခဲ့ကြပါဒလဲဒါတွေကိုဒီသတင်းပတ်မှာရှုစားကြရပါမယ်ခင်ဗျာကဲကိုကြကြသေးရေခုပထမဆုံးတော့ဒီပြီးခဲ့တဲ့တပတ်တွင်းကဘာနဲ့မြန်မာမှာဖြစ်ခဲ့တဲ့ထူးခြားတဲ့သတင်းတွေဘာတွေလဲဆိုတာပြောပြကြအောင်ပါရှင်ကောင်းပါပြီမဆုမြတ်မွေအမေရိကန်ပြည်ထောင်စုမှာအစိုးရလုပ်ငန်းတော်တော်များများကိုအော်တိုဘာလ1ရက်နေ့ကစပြီးတော့ရပ်ဆိုင်းထားရပါတယ်ဒီလိုအခြေအနေကြောင့်သမ္မတဥဘာမာလည်းအာရှနိုင်ငံတွေစီသွားမဲ့ခီးစဉ်ကိုဖျက်လိုက်ပါတယ်ဗာတီကန်ရဲ့အုပ်ချုပ်မှုဘိုင်းနဲ့ကမ္ဘာတဝန်းကရိုမန်ကက်သလစ်ဘုရားကျောင်းတွေကိုပြုပြင်ပြောင်းလဲဖို့အတွက်ပုံရဟန်းမင်းကြီးဖရန်စစ်ဦးဆောင်ပြီးတော့ဆွေးနွေးခဲ့ပါတယ်ရခိုင်ပြည်နယ်တန်တွဲမြို့မှာတော့အကြမ်းဖက်မှုတွေထပ်ဖြစ်လို့လူ6ယောက်ထဲမှနေသေဆုံးသွားရပြီပါ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မလားဒါမှမဟုတ်အသိရေးဆွဲမလားဆိုတာကိုပြည်သူတွေရဲ့စံတာရယူမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကပြောထားပါတယ်ဒီလိုမျိုးတပတ်အတွင်းမြန်မာနဲ့နိုင်ငံတကာမှာထိတ်တန့်ရောက်ခဲ့တဲ့သတင်းတွေကိုတော့ဥကြော်စံတာကတင်ဆက်ပေးပါမယ်ခင်ဗျာမြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်ကသံတွဲမြို့နဲ့16မိုင်ဝေးတဲ့ကျေးရွာတစ်ရွာမှာလူ6ယောက်ထဲမှနေသေဆုံးခဲ့တဲ့အကြမ်းဖက်မှုတွေဖြစ်ခဲ့တာကြောင့်မြန်မာနိုင်ငံတွင်ကဘာသာရေးလူမျိုးရေးအကြမ်းဖက်မှုတွေဟာနိုင်ငံတကာသတင်းတွေမှာရှည်တမ်းပြန်ရောက်လာပါတယ်ပုံမှန်144ထုတ်ပြန်ထားတဲ့ရခိုင်ပြည်နယ်တန်တွဲမြို့မှာစက်တင်ဘာ29ရက်နေ့ကအချင်းချင်းစကားများရာကနေမိရှုသက်ဖြတ်မှုတွေဆက်လက်ဖြစ်ပွားခဲ့ပါတယ်အရင်တည်းကအစီအစဉ်နဲ့သမ္မတဦးသိန်းစိန်ရခိုင်ပြည်နယ်ကိုရောက်ရှိနေချိန်မှာပဲထိမင်းခံထားရတဲ့ကမန်းအမျိုးသားပါတီဥက္ကဋ္ဌပိုင်ဆိုင်တဲ့နေအိမ်တစ်လုံးနဲ့မိရှုဖြစ်စီခံခဲ့ရပါတယ်ဒီအကြမ်းဖက်မှုတွေကြောင့်အောက်တိုဘာလ2ရက်ပုဒုနေ့ညနေပိုင်းကရခိုင်တိုင်းရင်းသားများဖုံဖြိုးတိုးတက်ရေးပါတီ RNDP ရဲ့သံတွဲမျိုးဥက္ကဋ္ဌဦးစောလှန်ခေါ်ဦးမောင်ပုအပါဝင်လူ15ယောက်ထက်မနည်းကိုသက်ဆိုင်ရာကဖမ်းဆီးခဲ့ပါတယ်။ဘာသာရေးနဲ့လူမျိုးရေးအခြေခံနဲ့အကြမ်းဖက်တပ်ဖြတ်မှုတွေဖြစ်ပွားခဲ့တဲ့အပေါ်မှာအမေရိကန်ပြည်ထောင်စုနဲ့ကုလသမဂ္ဂတို့ကပြစ်တင်ဝေဖန်လိုက်ပြီးမြန်မာအစိုးရအနေနဲ့အားနည်းတဲ့လူမှုအသိုင်းအဝိုင်းကိုအကာအကွယ်ပေးပြီးအကြမ်းဖက်မှုမှာတာဝန်ရှိသူတွေကိုဖော်ထုတ်အရေးယူဖို့တိုက်တွန်းလိုက်ကြပါတယ်။တနက်ကင်လူညွေးတပ်ဖွဲ့ရဲ့အခမ်းကဏ္ဍကိုမေကွန်းထုတ်ရမယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်ထော့မတ်စ်အိုဟေကင်တာနာကလည်း VOA ကိုပြောကြားခဲ့ပါတယ် So that we will not fall into the trap
of the detractors of the reform process. Latamaga Turin Yagama, Yamanangai, when you Wunna Maung, September Tunze, Yeniga, Mingon Pyojayama. Let's see Yamanangama looking at Pupin, Pianway, Lungans in Ripo, Malula, Lu, Pelu, Pessi, Jansi, Sanger, Dure, Sinipi. Yamanangaha, Diluria, Tongue out here, Yamadovo, Yiji, Relo, Tetuin Pyojava. Nanganaga and in it, Yama Pupin, Pianway, Lungans in Ripo, Seppi, Abbe Tokan Javole. မြန်မာနိုင်ငံရဲ့ဝန်ကြီးဦးနှံမောင်ကချက်ဆက်စစ်ချိန်မြောက်ကလသမဂအထွေထွေညီလာခံမှာမင်ခွန်းပြောကြားသွားခဲ့ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မလားဓမ္မမဟုတ်အသိရေးဆွဲမလားဆိုတာကိုတိုင်းရင်းသားပါတီတွေနဲ့ဆွေးနွေးခဲ့ပေမဲ့တနည်းတညွတ်ထဲဆုံးဖြတ်နိုင်ခြင်းမရှိတဲ့အတွက်ပြည်သူတွေရဲ့ဆန္ဒကိုခံယူမယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကပြောကြားလိုက်ပါတယ်။
Nyaja to Bangaraba. Let's see Biatanara and some ship for Sibongo, Pimla, a thick young year swim last Surago, Octobalan and Noemalari, a dreamma, Mula Democracy, Pajo Unine, Dinan Pinero, Quincy B, Pidu, Dandugo, Yayu, Pinsin Tarello, and a deep for Sibong Pinsin Yak Comedy up your way. American Biranzuma, Natang Sale Kunik, Soya Zongzik, a dread. Lodon, Naya Jama, the bomber do Nanyara at dread. Pandai ne Saddinet, October, the Yenima, Soya Lungan, Lepamu. တော်တော်များများကိုရဆိုင်လိုက်ရပါတယ်လွတ်တော်ခေါင်းဆောင်တွေကိုသမ္မတဘရက်အိုဘားမားကအင်ဖီရိုကိုအောက်တိုဘာ2ရက်နေ့မှာခေါ်ယူပြီးတွေ့ဆုံဆွေးနွေးခဲ့ပေမဲ့တူတက်မှုမရရှိခဲ့ပါဘူးအခုလိုအစိုးရလုပ်ငန်းတွေရဆိုင်အောင်လုပ်တဲ့တာဝန်ရှိသူတွေဟာသူ့ရဲ့ကျမ်းမာရေးဆောင်ရှားမှုအစီအစဉ်ပြတ်သွားအောင်ခံယူချက်အစွမ်းနဲ့လုပ်နေတဲ့ ဥပမာခဲလို့သိကြတဲ့တန်ဖိုးနဲ့ကျမ်းမာရေးအမတ်ခံချက်ဥပဒေစ်အတွက်ကုန်ကြမ်းဈေးကိုဘေးဖယ်ပြီးအစိုးရအသုံးစိတ်ကိုပြင်ဆင်ဖို့ကြိုးစားနေကြတာပါအမေရိကန်မှာအခုလိုအစိုးရအသုံးစိတ်ဘတ်ဂျက်ပြဿနာရှိနေတဲ့အချိန်တည်းမှာအစိုးရချေးယူနိုင်တဲ့ငွေကြေးပမာဏတိုးမြင့်ပေးဖို့လဲသမ္မတကလွှတ်တော်ကိုတိုက်တွန်းနေပါတယ်အမေရိကန်ပြည်ထောင်စုမှာအစိုးရလုပ်ငန်းတော်တော်များများလက်ပတ်မ
APEC TV Suiwe Atwek Indonesia Nangan, Ashi Asha TV Suiwe Atwek Brunei Nangan Apien, Malaysia and Philippine Nangan Rigu Dwame Asha Kizin Tukulongo Piatin Lai Da Pshepare. Tamda Obama Kuza Nangan Jai Onji John Kerry Ga, Nangan Ra TV Suiwe Nkugu Teyang Ma Pshepi, Philippine and Malaysia Nangan Rigu Le, Tamda Kuza Tuayok Palime. Roman Catholic Athena Hu Pupin Piang Le Ye Lupu Suinu Yaret, the Maiwin Siwe Tiyako, Pohamanji Francisca, October Latienia Satin Gavare. Vatican Uchomu Baina, Kabato Huanga, Roman Catholic Pia Jangu, Pupin Piang Lebu, Sugu, Jampu Kantare, Cardinal Pongoji Sipane, Thungaja Suinigera Sipare. Lungare Mjolinja Piansila Zibu, Taji Urego, Pima Kuni Nambone, and Naga Dret. Pun lenda mina mita daya piampau Roman Catholic sino ni nen luya melu puyam minji Francis kapiwa re. Tempoyamabu Triangle Women Support Group go pudre တော့ကိုထပ်မံတင်မဲ့ဒီဥပဒေမူကြမ်းမှာဆက်ပြီးတော့တွန်းအားပေးစရာပြင်ဆင်စရာတွေရှိနိုင်ပေမဲ့လည်းပြင်ဆင်ဖို့အကြံပေးနိုင်တဲ့အခွင့်အလမ်းတွေရှိနေသေးတယ်လို့နိုင်ငံရေးမှဒီလူမှုအရက်ဖက်ဖွဲ့စည်းတွေပါပါဝင်နိုင်မှုပို့ရှိလာဖို့ကြိုးစားနေတယ်မက်ခင်လေးကပြောပါတယ်အရက်ဖက်လူမှုအဖွဲ့စည်းတွေကိုအကူအညီပေးနိုင်ရေးအစ်မြင့်ခေါင်းဆောင်တွေဆွေးနွေးပွဲအမေရိကန်ပြည်ထောင်စုမှာလာပ
Ludu Pue Syria, Power Mu Jaguro, Vio in a Mukin Lay, Theta, Mimian Tarago, Tissu Namavishin. Luckily, Jesu de Maric, now the Gudigan Labi, or do some Mimian Pura. So, Chimia Jaregave, the Gudigan Lara, so, Tonopamauzo, Makinin no Sundwagere Puebono, Pigate Sentimalana, said the Winiga, the Mana Ubama Kurai, Ted Deb, Sunuwe, so I will lead down in Zonopri that deal, a chinly to Piavala.
အဓိကကတော့သူဟာဒီကုလသမဂ္ဂအထွေထွေညီလာခံရှိနေတဲ့အချိန်နဲ့တပြိုင်တည်းပေါ့နော်သူကနိုင်ငံတကာကခေါင်းဆောင်တွေပေါ့ဆင်းမြင်ရရှိတွေရောက်တဲ့အချိန်လည်းဖြစ်တဲ့အခါကျတော့ဒါသမရဥပမာကိုယ်တိုင်ကနေပြီးတော့ကျမတို့ဟိုတကယ်စိန်ခေါ်မှုတွေရှိနေစေအခုမှဟိုအပြောင်းလဲကိုတာဆူနေစေနိုင်ငံနေဒါမှမဟုတ်ရင်အခက်အခဲအနေအချမ်းမှာရှိနေတဲ့နိုင်ငံတွေရဲ့အရက်ဖက်လူအဖွဲ့အစည်းတွေကိုနိ
level event on supporting civil society ပေါ့เนาะအရက်ဖက်လူဖွဲ့စည်းတွေကိုဘယ်လိုကူညီရမလဲဆိုတာကိုအစင်းမြင့်အရာရှိတွေတွေ့ဆုံဆွေးနွေးပွဲတို့ပြောပါတယ်အဲ့ဒါကတော့ကျွန်တော်တို့ September 23ရက်နေ့ကပါ New York Hilton Hotel မှာလုပ်ပါတယ်ဟုတ်ကဲ့ဆိုတော့အဲ့မှာ Ma Khin Lay ကဒီအရက်ဖက်လူဖွဲ့စည်းတွေကကိုယ်စားလှယ်အများကြီးဂျာခဲ့တာဂျာတဲ့ကမှာ Ma Khin Lay ကတင်ပြပြောဆိုခွင့်ရခဲ့တယ်ပေါ့မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးတော့အဓိကပြောသွားတာကျွန်တော်နားထောင်လဲရပါတယ်ဆိုတော့မကင်လေးပြောသွားတဲ့ထဲကနေပြီးတော့အဓိကကြားတဲ့အချက်တချို့ကိုပြန်ပြောပြပါလားအဓိကကြားတဲ့အချက်ကကျွန်မကတော့တော်တော်များများပေါ့အမေရိကန်အစိုးရပါဝင်နိုင်ငံတော်တော်များများကကျွန်မတို့မြန်မာနိုင်ငံအခြေအနေကြီးကအရန်ကောင်းသွားပြီလို့တချို့ကယူဆကြတယ်ပေါ့နော်အဲ့ဟာကိုကျွန်မတို့ကလည်းဟုတ်ပါတယ်အပြောင်းလဲဆိုတာတော့စပြီးတော့တားဆူးနေပြီဒါပေမဲ့ကျွန်မတို့မှာအခက်ခဲတွေစိန်ခေါ်မှုတွေအများကြီးကြံသေးတယ်ဖြည့်ရှင်းစရာပြဿနာတွေရှိသေးတယ်အရက်ဖက်လူဖွဲ့စည်းမှရှိတဲ့တက်ကြွလှုပ်ရှားသူတွေကိုယ်တိုင်အခုချိန်ထိနှောက်ယှက်တွေဖမ်းဆီးခံရမှုတွေရှိနေသေးတယ်ဆိုတာကိုလည်းကျွန်မပြောပါတယ်ဒါကတော့ကျွန်မတို့လက်ရှိရှိနေတဲ့အပေါ်မှာကျွန်မတို့ရဲ့စိုးရိမ်မှုပေါ့နော်နောက်တစ်ခုကကျွန်မတို့မကြခင်ကမှလှုပ်သွားတဲ့အသင်းဖွဲ့ဆိုင်ရာစီမံဟိုဥပဒေကြမ်းနဲ့ပတ်သက်တဲ့ကျွန်မတို့လှုပ်သွားတဲ့လှုပ်ဆောင်ချက်ကလေးတွေကိုကျွန်မရှင်းပြပါတယ်ဘာလို့ရှင်းပြရလဲဆိုကျွန်မတို့လုတ်သွားတဲ့ဟာဒီကို့အတွင်းထဲကဖြီးတွင်းရရှိတဲ့လူတွေရဲ့ပူပေါင်းဆောင်ရွက်မှုပဲမဟုတ်ဘူးနိုင်ငံတကာကအနည်းပညာပိုင်းအစအစအရရပေါ့ကုညီပံ့ပိုးမှုတွေတန်တမန်ရေးရာတွေအပါပါဝင်တဲ့အတွက်ဒီဟာလေးကအချိန်တိုအတွင်းမှာအခုချိန်လေးလောက်မှာပေါ့နော်ဟိုဥပဒေချမ်းပေးမဲ့လဲကျွန်တော်တို့ဂျင်းနဲ့လောက်ဆရာဖြစ်တယ်ပေါ့အဲ့လိုအနေထားမှာရှိတယ်ဆိုတဲ့ဟာလေးကိုကျွန်မပြောပြပါပါတယ်ဘာလို့လဲဆိုတော့တော်တော်များများအထင်ထားတာကျွန်တော်တို့အတိုက်ခံအဖွဲ့အစည်းရေအပါဝင်မြန်မာနိုင်ငံမှာရှိတဲ့အရက်ဖက်လူအဖွဲ့အစည်းတွေအားအမြဲတမ်းအစိုးမြင်တာတို့အစိုးရကိုအမြဲတမ်းဟိုကန့်လန့်တိုက်ချင်တာတို့အမြဲတမ်းဝေဖန်ထောက်ပြချင်တဲ့လိုပဲထင်နေကြတာတွေရှိတယ်ကျမတို့ဒီကောင်းတာလုပ်ရင်ကောင်းတယ်လို့ကျမတို့ချီးကျူးဖို့ဝင်မလေးပါဘူးအဓိကကျမပြောတဲ့အသုံးချက်ကတော့နိုင်ငံတကာကနှီးပညာအကူအညီတွေပေါ့ကျမတို့ကဥပဒေတွေအခုပြင်ဆင်နေတာကျမတို့အများကြီးပါပဲလက်ရှိလွှတ်တော်မှာပြင်ဆင်ဖို့တန်းစီပြီးစောင့်နေတဲ့ဥပဒေလည်း50ကျော်ကျန်သေးတယ်လို့ပြောတယ်အမှကျမရဲ့စိုးရိမ်မှုကဥပဒေပြင်တာကောင်းပေမဲ့အဲ့ဒီပြင်တဲ့ဥပဒေတွေကနိုင်ငံတကာရဲ့စံညွန်လူခွင့်ရေးစံချိန်စံညွန်နဲ့အညီပြင်မှသာလင်းပြည်သူလူထုကိုအကျိုးပြုမယ်လို့ကျမတို့ယူဆတယ်အဲ့တော့ပြည်သူလူထုဓမ္မမဟုတ်ရင်သက်ဆိုင်ရာဒီသက်ဆိုင်တဲ့သူတွေပါဝင်တဲ့ဟိုဥပဒေပြုတာတို့ဥပဒေဆွေးနွေးတာတို့မလုပ်လို့ရှင်ဥပဒေဘလောက်ပဲပြင်ပြင်ပြည်သူလူထုအတွက်အကျိုးမရှိဘူးလို့ကျမယူဆတဲ့အတွက်ကျမတို့လုပ်ခဲ့တဲ့အတွေ့အကြုံလေးနဲ့ကျမကနိုင်ငံတကာအကူအညီတွေယူတယ်နေပညာအကူအညီတွေယူတယ်နောက်ပြီးတော့ကျမတို့ဒီလိုမျိုးပွဲတွေလုပ်ဖို့ဆိုတာလဲကျမတို့မှာပတ်စံရှိတဲ့လူမျိုးမဟုတ်ဘူးအဲ့တော့ဟိုအလူရှင်တွေရှိရနေကျမတို့ပတ်စံတွေအကူအညီတောင်းတဲ့အခါမှာအလွယ်တကူပဲလှည့်လင်းမြန်မြန်ပေါ့ကျမတို့ထုံးစံတိုင်းနှစ်ပတ်တွင်းလောက်ရတဲ့ဟာတွေမှာအလူရှင်တွေကအများကြီးကူညီကြတယ်ဒါကိုလည်းကျမထည့်ပြီးတော့ပြောပါတယ်နောက်တစ်ခုကတော့နိုင်ငံရေးအရာကူညီမှုတွေကပို့ပြီးတော့အရေးကြီးတယ်ဆိုတဲ့အကြောင်းတန်ကင်းတမန်ကင်းအရာအကူအညီကတစ်ခါတည်းကျမတို့ကဟိုစုပေးတံပေးစနစ်ကလေးတွေကပို့ထိရောက်တယ်ဆိုတဲ့အကြောင်းကျမကဒီလိုနှီးသုံးခွင်းနဲ့တစ်ခါတည်းတပေါင်းတစီတဲ့လုံနိုင်လို့ရှင်တော့ဘယ်ဥပဒေမဆိုပေါ့နော်ဒီဥပဒေမှမဟုတ်ဘူးအခြားဥပဒေပဲဖြစ်ဖြစ်အခြားဘယ်ကိစ္စမဆိုကျမတို့နိုင်ငံရဲ့အပြောင်းလဲဖြစ်စဉ်အတွက်ပိုကောင်းလိမ့်မယ်အဲ့လိုအကူအညီမျိုးတွေကိုနိုင်ငံတကာကကျမတို့မျှော်လင့်ပါတယ်ဆိုတဲ့ဟာကိုကျမတို့ကထောက်ပြတာပါဟုတ်ကဲ့မကင်လင်းပြောသွားတဲ့အထက်မှာအဲ့ဒီအခမ်းအနားမှာပေါ့လေအဲ့ဒီပွဲမှာပြောတဲ့အထက်မှာဒီမြန်မာနိုင်ငံမှာအခုလက်ရှိဥပဒေမူကြမ်းအဆင့်ရောက်နေပြီဖြစ်တဲ့ဒီတင်ပင်ဖွဲ့စည်းခွင့်ဆိုင်ရာဥပဒေမူကြမ်းဟုတ်ကဲ့ဒါကပထမဦးဆုံးထွက်လာတဲ့အဆင့်တုန်းကအခင်လေတို့ရပ်ဖက်လူမှုအဖွဲ့အစည်းတွေကဒါကိုလက်မခံနိုင်ကြအောင်ဟုတ်ကဲ့ပါဆိုဒီအထက်မှာရပ်ဖက်လူမှုအဖွဲ့အစည်းတွေမှတ်ပုံတင်ရမှာတို့ဒန်ကြီးတို့စသည်အားဖြင့်ဒါတွေပါတော့လက်မခံနိုင်ကြဝိုင်းပြီးတော့ကန့်ကွက်ကြတယ်ဝိုင်းပြီးတော့အစိုးတင်ကြတယ်နောက်ဆုံးကျတော့ပြင်နိုင်လိုက်ကြတယ်ဒီလိုဆိုဟုတ်ကဲ့ပါပြင်နိုင်လိုက်ပြီးတော့ဒါအခုဆိုရင်လွှတ်တော်မှာပြန်ရောက်သွားပြီဟုတ်ကဲ့ပြန်ရောက်သွားပြီးတော့လွှတ်တော်မှာဆွေးနွေးပြီးတော့ဒါဥပဒေအဖြစ်ဘယ်တော့ထွက်လာမယ်ဆိုတော့မသိသေးဘူးပေါ့နော်ဆိုတော့အဲ့လိုပြင်သွားမက်ကင်လေတို့အခုစိတ်ကြိုက်ပြင်သွားပြီးတော့မက်ကင်လေကိုယ်တိုင်လည်းဒါခြေနဲ့တယ်လို့ပြောထားတာရှိတယ်ဆိုတော့အဲ့ဒီဥပဒေသာတကယ်တမ်းဥပဒေဖြစ်လာခဲ့ရင်လက်ရှိမက်ကင်လေတို့ပြည်တွင်းမှာရှိနေတဲ့ရပ်ဖက်လူမှုအဖွဲ့အစည်းတွေရင်ဆိုင်နေရတဲ့အခက်အခဲတွေတွေ့နေရတဲ့စိန်ခေါ်မှုတွေဘယ်လောက်ထိကျော်လွှားနိုင်မလဲဘယ်လောက်ထိပို့ပြီးတော့လုံခွင့်တိုင်ကင်ခွင့်တာလာမလဲအဲ့ဒါတော့ကျွန်မနှစ်ပိုင်းရှိပါတယ်ကျွန်မတို့အခုလက်ရှိရှိနေတဲ့ဥပဒေချမ်းကိုခြေနှက်လောက်တယ်ဆိုတာဘာလို့ကျွန်မတို့ဒီဥပဒေချမ်းကိုဖွင့်ပြီးတော့ဆွေးနွေးခွင့်ရတဲ့အချိန်ကနှစ်ပတ်ပဲရှိတယ်
အချင်းတို့အတွင်းမှာကျမတို့ဘာပဲပြောပြောပေးခြင်းနဲ့ ဆက်ချန့်စ်ကိုနှစ်နှစ်ရထပ်ပေးထားပါတယ်လွှတ်တော်ရရောက်သွားလို့ပြည်သူလွှတ်တော်မှာဆွေးနွေးရင်လည်းကျမတို့ဝင်ပြင်လို့ရသေးတယ်နောက်အမျိုးသားလွှတ်တော်တက်ရင်လည်းအဲ့မျိုးသားလွှတ်တော်တွေမှာလည်းကျမတို့ဝင်ပြင်လို့ရသေးတယ်နောက်ဆုံး final ကတော့ပြည်သူလွှတ်တော်မှာဆွေးနွေးရင်လည်းကျမတို့ဝင်ပြင်လို့ရသေးတယ်နောက်အမျိုးသားလွှတ်တော်တက်ရင်လည်းအဲ့မျိုးသားလွှတ်တော်တွေမှာလည်းကျမတို့ဝင်ပြင်လို့ရသေးတယ်နောက်ဆုံး final ကတော့ပြည်တော်စုလွှတ်တော်ပေါ့နော်ပြည်တော်စုလွှတ်တော်ကမှဒါ final decision ချမှာပေါ့အဲ့ဒီကာလတောက်လျှောက်မှာလည်းကျမတို့ဝင်ပြီးတော့ပြင်လို့ရသေးတယ်ပေါ့အဲ့ဒီခါကျတော့ခုနလှုပ်ထားတဲ့ဟာလေးဒီကျမတို့ဒီအရန်ကိုပြေဆုံးပြီးအရန်ကောင်းနေတယ်လို့တော့ကျမတို့မပြောပါဘူးဘာလို့ဆိုတော့အချင်းတို့အတွင်းမှာကျမတို့ရသလောက်အားလုံးစုစည်းပြီးတော့အဖွဲ့ပေါင်း230 ထဲမှာဝင်လုံနိုင်နေဆိုတဲ့ဟာလေးကဒါတော်တော်ကျမတို့အတွက်ဟိုဝန်သားစရာကောင်းတဲ့အချက်ကလေးပါနောက်ចောင်းသားတမကတွေကိုလည်းသူတို့ခွင့်ပြုချက်ကလေးအဲ့ထဲမှာထည့်ပေးထားပါတယ်ចောင်းသားတမကတွေလည်းတက်ဆိုင်ရာတက်ကတူတွေမှာသူတို့နေမြေတွေမှာလှုပ်လှက်လှက်မှတ်ပုံမတင်မနဲ့ဟိုလှုပ်ရှားမှုတွေလုံနိုင်တယ်ဒါပေမဲ့ចောင်းရဲ့ပြင်ပောက်ကိုထွက်သွားပြီးတော့တနိုင်ငံလုံးဆိုင်ရာလုံမယ်ဆိုရင်တ
account ni la la lu jemaah lu mien mara. Nampak ku ada tuah di dalam voluntary registration lu mabiyah bi me. Ari dapat tayang tu lu lupa balik. Sebab mampu mending lu. Mama dia tak lu lu mian lu sebab masih lu. Ye you kan masih lu. Masih lu. Mampu mending mah. Mampu mending lu sih ya me kun yeri aro tari tari si bare subi do pop ya tari. Jemaah lu ni mah bi dulu lu ya perlu buat siri ala ni arga mah. Jemaah lu asil lu kanon ni dia lu di mah hobau. Dekai gua bi dulu lu jauh pula. Jauh sih ya, ubi ini so, alam alam lezat lain na barai. Kalau mampung dengan lo jauh sih macam ni, kan dah cukup jamur yang mesti usul. Terus dengan jam apa ni? Kalau mampung dengan jaya sah, gua pakai pepio, alam tenten piata resi nombor. Tenangan lo, seni lo macam ni nama, ngadang macam ni apa? Dah seni kaya seni macam ni, tungtang macam ni apa? Mungkin so seni lo ni, mampung dengan lo wan biasa malu bo. Alam mungkin ini so, pakai pepio lo biar lepo no. Tapi macam mana so yang muda khusi de? Alah ada di ubi jangan. Dah general berpono, ubi jamé. Nau, nau lama ni ubi ni macam mana? Nenek soyai mana? Di ubi ni mana? Kangkang momong ni, lala bapa ni, lebih atabi ro. Nau lama ni ubi ni macam mana? Tabi ro, jen, kanta dari, cungce dari, palam mana? Macam mana? Soyai. So ni ubi ka, ni ubi soyai change aja ngoh. Macam ni ro nenek guna ubi mana? Luke ubi muzan mana? Luke dulu be. Ni naik gue, jangan beli gue. Lu jangan pi suai pensen gue ni jauh la la belum. Si barai sih, jauh lebih si barai. Cuma lu gue naulah ada mahu, cuma lu ye perlu buat siri tapi tu je asalnya jame. Naik gue naga jangan ni lepian jangan ni jangan jubiro. Adi legal framework apa? No, cuma lu tuan apa bu perlu relu yang kangsung pi mle suai le. Cuma lu tapi lu suai bu si barai. Baru cuma lu macam mana tu je jom ni, ni si tarai media lori apa pi. Adi kacau cuma lu ada cuma lu dekik kau ni. Dua jam ni, yang lain dah besok. Tapi umur piang, cuma lu perlu wine lu jam ni soal. Orang cuma lu wine biru, senja biru, kangkung piang, orang cuci jam apa? Kena dua jam sih tarik solo. Di ubi di user kesan apa tak biru kono? Daga di tempen posisi kau ubi soye. Cepat lari, kangkung jari, pinjaman kau jalan lagi. Okay. Ailu loko macam jalan biru, cepat dorang ubi mana muna ada kusoye, cuma lu aku nyanyi susi supaya nama jinir ubi. Nyanyi soal suwe kene, sidan le le kau sayang ubi. So, ubi di cenoti dalam apa, no? Mainan pun juga. Ubi di suara cenunga lebe, kulo mewajib posisi ye, ne cenyun hi nanti minamu, masih gebu. Tapi,
ခုနာမည်ကျော်ပုံမှန်18ဒါနေဥပဒေကနေထွက်လာတဲ့ပုံမှန်ဆိုတော့နေဥပဒေဆွဲတဲ့အခါမှာလည်းပဲဘာမှအကြံဉာဏ်ညှိနှိုင်းတိုင်ပင်ခွင့်မရှိတော့ဆိုတော့အခုဆိုရင်ဒါကအသင်းအဖွဲ့ဆိုတာကအစိုးရကတာဝန်ရှိတဲ့လူတွေနဲ့လုံဆောင်မှုတွေမှာမတူညီတဲ့အခါမှာဆန္ဒထုတ်ဖော်တယ်ဆန္ဒပြတယ်ငြင်းချမ်းစွာပေါ့နော်ဒါရှိမှာပဲဆိုတော့အခုလက်ရှိပုံမှန်18ကဒါတွေကိုအတားအဆီးဖြစ်နေပြဿနာတွေအဲ့ဒါတွေဖြစ်နေတယ်အဲ့ပုံမှန်ရောမခင်လေးဘယ်လိုမြင်လဲအဲ့ဒါကတော့ကျမတို့အတွက်အခုရင်ဆိုင်နေရတဲ့အကြီးမားဆုံးအခက်ခဲပါပဲဒါကိုလည်းကျမကဒီသမ္မတအိုဘားမားနဲ့မတွေ့ခင်မှာအမေရိကန်ဟိုကုလသမဂ္ဂဆိုင်ရာအထက်အမတ်ကြီးဖြစ်တဲ့ဆမန်သာပါဝါနဲ့တွေ့တော့လေကျမတို့ပြောပြပါတယ်ဒါတွေကကျမတို့ရှိမှာတော်တော်မေးခွန်းထုတ်เสียဖြစ်တယ်ဥပဒေတွေကရှင်းအောင်မညီတာတွေရှိတယ်ကျမတို့ဟိုဖွဲ့စည်းပုံအခြေခံဥပဒေမှာကြတော့နိုင်ငံသားတိုင်းကလွတ်လပ်စွာစုဝေးခွင့်စီတန်းလှည့်လည်ခွင့်ငြိမ်းချမ်းစွာဆန္ဒပြခွင့်ရှိတယ်လို့ပြောပေမယ်ပုံမှန်ဆက်ရှင်နဲ့ကျမတို့ပြန်ပြီးတော့ဖိနှိပ်ချုပ်ချယ်ထားတာတွေရှိတယ်ဆိုတဲ့အခါကျတော့သူတို့ကလည်းဟိုဒါကိုဟိုလက်ခံပါတယ်ဟုတ်တယ်ဒါပေမဲ့ကျမတို့ကအဲ့ဒီအချိန်တော့ပုံမှန်ဆက်ရှိလုပ်တဲ့အချိန်ကကျမတေချာတော့မမှတ်မိတော့တော်တော်စောပါတယ်သူတို့လွတ်တော်သက်တမ်းတော်တော်နှုတ်သေးတဲ့အချိန်မှာလုပ်တဲ့အတွက်သူတို့ဒီဘသူရဲ့အကြံဉာဏ်မှလည်းမယူဘူးဒီတိုင်းလှုပ်ချလိုက်တယ်နောက်ပိုင်းမှမှဒီပုံမှန်ဆက်ရှိရဲ့အကျိုးဆက်ကြောင့်ဖြစ်လာတာတွေများတော့နိုင်ငံတကာကတော့ပြည်တွင်းကပါဖိအားတွေများလာတဲ့အတွက်သူတို့ကအဲ့ဒါကိုနောက်ပိုင်းဒီလိုမဖြစ်အောင်ဆိုပြီးတော့ပြည်သူလူထုနဲ့အပြင်ကိုတည်အောင်လုပ်တဲ့တဘောတွေပေါ့နော်အခုကျမတို့ရက်ဖက်ဖွဲ့စည်းတွေခေါ်တယ်ပေါ့အဲ့တော့ပုံမှန်18ကတော့ကျမတို့တော်တော်ဒေါန်ဆန်းစုကြည်လည်းပြောထားပါတယ်ဒါပြန်ပြီးတော့စဉ်းစားရမယ်ပုံမှန်ဖြစ်နေတယ်တော်တော်ကိုဒီမိုကရေစီရဲ့စံချိန်စံညွန်းနဲ့လုံးဝဆန့်ကျင်တဲ့ဟာဖြစ်တဲ့အတွက်ကျမတို့ကတော့လုံးဝကန့်ကွက်တယ်ဒါမျိုးတွေရှိနေတဲ့ပြည်တော်ကျမတို့တိုင်းပြည်မှာဒီမိုကရေစီရှိမယ်လို့ကျမတို့မယူဆအောင်ဒီငြိမ်းစုစီပေါ့ငြိမ်းချမ်းစွာစုဝေးခွင့်နဲ့စီတန်းလှည့်လည်ခွင့်ရှိတယ်လို့ပဲဒီဘက်မှာလည်းပဲဆန္ဒပြသူတွေအနေနဲ့သက်ဆိုင်ရာလက်ရှိနေတဲ့ဥပဒေတွေတခါလက်ရှိတာဝန်ထမ်းဆောင်နေတဲ့လာလူညုံရင်တာဝန်ထမ်းဆောင်နေသူတွေတည်ငြိမ်တာဝန်ထမ်းဆောင်နေသူတွေနဲ့ပတ်သက်ပြီးတော့လည်းပဲလိုက်နာရမယ့်ကိစ္စတွေပေါ့ဥပမာနောက်ဆုံးကျွန်တော်ဖြစ်ခဲ့တဲ့ပြပြတကူဆိုနေပြီးတော့မှဆန္ဒပြတဲ့လူတွေနဲ့လူညုံရင်တပ်ဖွဲ့အနေနဲ့ဂျာမာရုံးဝင်ဆက်ခဲ့ခြင်းတွေကြိုဖြစ်တယ်ဆန္ဒပြတဲ့လူတွေကလူညုံရင်တပ်ဖွဲ့ဝင်တွေကိုထိန်းသိမ်းထားတယ်ပေါ့နော်ခဏဟိုဖမ်းထားတယ်ဆိုတဲ့သဘောပဲဆိုကြပါဆိုအဲ့လိုမျိုးတွေဖြစ်ခဲ့တယ်ဟိုနိုင်ငံတကာမှာလည်းပဲလူမျိုးဖြစ်ရင်အရေးယူရမယ်ဆိုတဲ့ဥပဒေရှိပါတယ်ဆိုတော့မြန်မာနိုင်ငံမှာအခုလိုမျိုးဆန္ဒပြခွင့်တခါဥပဒေအတိုင်းနေခွင့်ဥပဒေအတိုင်းလုံခွင့်တစ်ဖက်ကလူညွန့်တဖက်ဝင်ဘက်ကလည်းဥပဒေအတိုင်းလုံဆောင်ခွင့်အဲ့ဒါအခြေအနေတွေပေါ့နေရှိလာလာပေါ်မှာရောမခင်လေးအဲ့ဒါကတော့ကျမတို့ဘာလို့တက်တည်ပြနေလဲဆိုတော့ကျမတို့နိုင်ငံမှာတရားဥပဒေစိုးမိုးရေးမရှိဘူးဆိုတာကိုပြတာပါအဲ့တော့ဥပဒေပြဋ္ဌာန်းတဲ့လူဘက်ကလည်းဥပဒေကိုလေးစားလိုက်နာမှုရှိရမှာဖြစ်တယ်လို့နိုင်ငံသားတွေကလည်းဥပဒေကိုလေးစားလိုက်နာမှာဒါပေမဲ့ဥပဒေလေးစားလိုက်နာမယ်ဆိုတော့တစ်ဖက်သက်ရေးဆွဲထားတဲ့ဥပဒေတွေဆိုရင်တော့ကျမတို့ပြည်သူလူထုကလေးစားလိုက်နာဖို့ကတော်တော်ခက်ပါတယ်အဲ့ဒီခါကျတော့တယောက်နဲ့တယောက်အပြန်အလှန်ယုံကြည်မှုတွေအားနည်းသွားကြတယ်အဲ့တော့ရန်လိုတဲ့အပြုမှုတွေဖြစ်တယ်အဲ့တော့ဥပဒေတွေကိုယ်တိုင်ကပြည်သူလူထုလေးစားလိုက်နာလောက်တဲ့ကောင်းမွန်တဲ့ဥပဒေတွေမရှိနေသေးတော့အဲ့လိုအဖြစ်ပြက်တွေဆက်ပြီးတော့ဖြစ်နေအောင်မှာပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမခင်ဒီအချိန်များနဲ့ကြားရတာဒီကုတကန်လာပြီးတော့ပြဆိုမေးမြန်းဝင်ပြူတာဟုတ်ကဲ့ပါကျမလည်းကျေးဇူးတင်ပါတယ်ကျမအခုသမရာကြီးနဲ့ဟိုအမေရိကန်သမရာနဲ့တွေ့ဆုံတဲ့ဟာအပြင်ရပ်ဖက်လူဖွဲ့စည်းတွေအတွက်အခုလိုတကူတကမေးမြန်းပေးတဲ့အတွက်လည်းကျမအားလုံးရဲ့ကိုယ်စားကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ View အရှာအစီအစဉ်ကဘာဘလော့ဂါသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန်းသတင်းတွေအရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာစီဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာစက်ခုံကြီးပေါ်ကအထင်ရှားဆုံးဂီတနဲ့လူပညာရှင်တွေဟောလိဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဗဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပြစေအမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ Viewy အရှာအစီအစဉ်ကဲခုဆက်ပြီးတော့အပတ်စဉ်တင်ဆက်နေကြအစီအစဉ်တစ်ခုကိုလှည့်ပေးကြအောင်ပါမယ်ဆိုမြန်မာကမ္ဘာပဲရှင်ဒီတစ်ပတ်ကတော့ဒီရန်ကုန်မြို့အမျိုးသားကားဆက်ရုံမှာအောက်တိုဘာလ3ရက်နေ့တုန်းကဂျာတာရင်းနေပေါ့လေကျင်းပသွားတဲ့ Miss Universe မြန်မာ2013ပြိုင်ပွဲမှာမြန်မာနိုင်ငံကနာမည်ကျော်အနုပညာရှင်တချို့ဘာတွေပြောထားသလဲဆိုတာကိုတင်ဆက်ပေးပါမယ်ရှင်အဲဒီခါမှာလူကြီးမင်းရဲ့လက်ထဲမှာ Title Suit Award ပိုင်ရှင်ပါလာပါလိမ့်မယ်ရှင်ဒီထဲမှာခံစားချက်ကတော့တောင်းအပုံမြင့်သွားပြီပေါ့နော်အခုချိန်မှာကတကယ်ရှင်ပြိုင်တာပါနိုင်ငံပေါင်းစုံနဲ့ရှင်ပြိုင်မှာကိုယ်နိုင်ငံရင်ကျေးမှုကိုယ်လူမျိုးကိုယ်နိုင်ငံကိုကိုစားပြုရမှာဖြစ်တဲ့အတွက်တောင်းဝန်လည်းရမ်းကြည့်ပါရဲ့အစအစရာတတိထားတော့မယ်ဆိုပြီးတော့စိတ်ထဲမှာတော့နည်းနည်းလေးပုံပြီးလေးသွားပါရဲ့ဖြစ်ပေ
ပါဘူးစူးစမ်းကြအများကြီးကျွန်မတည်းပဲဘာလို့လဲဆိုတော့နိုင်ငံတော်ကိုစားပြုမဲ့ဟာမှာအကောင်းဆုံးဖြစ်အောင်လုပ်ဖို့လိုပါတယ်ပြီးတော့နိုင်ငံသားကလူတွေကပေါ့နော်သူများနှစ်ပေါင်းများစွာရှင်ပြိုင်လာရဲဆိုတော့ကိုယ့်ထက် မမိုးစက်နေနေနဲ့အခန်းတူတူပါအစိုးတူကောင်းပတ်ပါမြန်မမိုးစက်ရသွားတဲ့အတွက်မြန်နေရရန်ဝန်တာပါတယ်သူစစ်ဆက်ပြီးပြန်မယ်လို့ရှမ်းနိုင်မှာလိုအပ်တဲ့ အသက်တွေလည်းဖြစ်တယ်အစလည်းဖြစ်တော့ကြောင့်မလို့ဟိုသူတို့ရဲ့စိုးရိမ်ထိတ်လန့်မှုလေးတွေကတော့ ချောက်လောက်လောက်စကန်သွင်းပြီးတော့ကြည့်ရတယ်။အော်မစ်အိန္ဒိယယူနီဗာစီတီဘာလို့ဆိုလဲဒါချောက်လောက်လောက်စကန်သွင်းပြီးသူ့ရဲ့မိတ်ကင်းကိုအဆင့်ဆင့်သွားမယ်ဆိုရင်6 months ရတယ်ပေါ့။ကျွန်တော်တို့ငယ်စဉ်ကလည်းမစ်မြန်မာပြိုင်ငယ်စဉ်ကဆိုလို့ရှင်လဲကျွန်တော်တို့တွေကနိုင်ငံခြားဟိုဒါရှင်ပြိုင်ခွင့်မရခဲ့တာပါ။ပြည်ရင်းအတွက်ကတော့အဲ့လိုပဲနေ့စဉ်ဂျင်ကိုသွားရတယ်သူ့ဟိုပါပေါ
ဒီချာချာအားနေချက်တွေမရှိအောင်ဒီချာလှုပ်ဖို့လုပ်မယ်လို့တော့မမွေးချင်ပါတယ်။ညီမဝင်နေနေနဲ့အကောင်းဆုံးရှင်းပြနိုင်မယ်လို့လည်းမျှော်လင့်ထားပါတယ်။ဆူရတာမရတာတဲ့သူအကောင်းဆုံးလှုပ်လာမယ်လို့ယုံကြည်ထားပါတယ်။ဒါကြောင့်မို့မြန်မာရဲ့စိတ်ဓာတ်ပါတကယ်ကိုနှစ်ဖူးတွေ့ဒူးတွေ့လာမယ်ဆိုလို့ရှင်ဘယ်အရာမှနောက်တော့ပြီးတော့တတ်တည်နေတာမျိုးမရှိပါဘူး။ရှင်ဆိုင်ပြစ်လိုက်တာကြီ
Okay? Maung Lay, second and such out Jama, Nene Jane, who back with Jama. Okay? ในบางมิจฉาทิฏฐิมาปัตตมาสงอาจารย์เปลี่ยนไปแล้วเลิกได้ป่วยผิดได้ด้วยลูกอาจารย์ที่อาญาอิชินในนั้นมาเลยลูกอาจารย์รู้จะเอาเปลี่ยนเนี่ยมาที่ป่วยซีซั่นเจ็บป่ามือเปลี่ยนเราไม่เป็นเนี่ยเปลี่ยนป่วยเว้ยจะเอารู้อารมณ์เว้ยจะเอารู้ยิ้มมาเงยดีมาที่นั่งเงินก็สั่งเชิงมีเด็ดเปลี่ยนป่วยเว้ยอาล่าเมย์ดีผิดเชื่อมาผิดปากเลยไหมอาเนี่ยจะดีชินในนั้นดีเลยลูกอาจารย์ดีชินในนั้นดีเลยแต่ไปไหม ดีเนี่ยบางมีอาตัวด้วยมาถ้าปัตตมาสงเชียงรายเชื่อด้วยไปรู้อาเนี่ยเจ้ามีมาสู้จะน้องอาเนี่ยบีรอไปอาเนี่ยกุญยิบไปไหมปั้นบูไปไหมทีเนี่ยเป็นนอกทัดเนี่ยเป็นเส้นบุจูดาวเชียงรายยาลามะนอกทัดเนี่ยนอกทัดเนี่ยมานายงานเด็กกาตั้งเว้นเนี่ยใจมวยเว้นนายเนี่ยล่าไม่ได้เชื่อล่าไม่รู้จะน้องยงจีมีอะไรทำอะไรใจมวยเว้นนายเชื่อด้วยนายเชียงรายไหมเชียงจีนเชียวไหมถ้าไปไหมเป็นเยอะแต่ที่อยู่จะน้องอานักกุญยาลีซาบิดาเชื่อไ
me. I jail, 1990, 1990, Tawe me, to an alma, general about when general break that the alum, the cane, abini vari, looks of Georgia, my Jesu, I don't know. Did you remember the TV magazine season or the low barbecue? VOA TV season we go, Nizamanekunanai, season they go, disappear, be all. နောက်နေ့မနေ့အစီအစဉ်သစ်မပြောင်းခင်အထိကိုအချိန်ချင်းထပ်မှန်ပြီးတော့ထုတ်လွှင့်ပေးနေပါရရှင်။ VOA TV Magazine အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေကြပါစေရှင်။